မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော် channel ကပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့တင်ဆက်သူအက်ဒမန်ပါ။ယမန်နေ့ကအမေရိကကိုအဖို့တပြားနဲ့ရောက်လာတဲ့ယူပိုင်ချစ်တဲ့ဝေခေါ် News Life in United States Page ကအမေရိကန်ကျောင်းတွေတစ်ဖွဲ့တည်းရရေးသားသူသူ့ကိုယ်သူစာရေးသူလို့နှံစားသုံးပြီးရေးသားတဲ့ဘောမဟာလီနိုင်ကျော်ပြစ်ဒဏ်ခံမှုပေါ်ရှုံးချကြောင်းရေးသားလာခဲ့တာကြောင့်ဘဲချီလန်းလှမ်းပြီးဘဲချုံတိုးတယ်ဆိုတာကိုရေးကွန်ချုပ်ပြမဲ့သတင်းလေးပဲဖြစ်ပါရစေ။အမေရိကကိုမေးပေးထားတဲ့လက်ွက်ချင်းပြီးလာရင်ဘလောက်ထိအကျိုးခံစားကုန်နေရှိကြောင်းရေးသားရင်းနာမည်ရလာတဲ့ Use Life in United States ဆိုတဲ့ page ကစာရေးသူယူပိုင်ချစ်သေးဝေဟာသူမရဲ့၎င်း page ကနေပဲမြန်မာပြည်မှာတနက်ပြစ်ခံရပြီးတေဆုံးသွားတယ်ဆိုတဲ့အဆိုတော်မျိုးသမီးအကြောင်းကိုဖတ်ပြီးအမှန်တကယ်ကိုစိတ်မကောင်းဖြစ်မိကြောင်းဒါပေမဲ့အဲ့ဒီဟာကောလာဟာလာတေဆုံးတာမဟုတ်ဘူးဆိုတော့အမှန်တကယ်ကိုဝမ်းသာမိပါတယ်တဲ့သူမအဲ့စာရေးနေတဲ့အချိန်ကလီနိုင်ကျော်ဟာတေဆုံးခြင်းမရှိဘဲစိတ်ကူးသားမှုခံယူနေရလို့စစ်ကောင်စီကထုတ်ပြန်ထားတဲ့အချိန်ပဲဖြစ်ပါတယ်ဆက်လက်ပြီးသူမရေးသားထားတာကတော့ဆိုတော့မျိုးသမီးတေဆုံးပြီဆိုတဲ့ post အောက်မှာပြောလိုက်တာဝမ်းသာတယ်ဆိုပြီးမှန်တွေဖတ်ပြီးတော့လူသေးတာကိုပြောနေရမြန်မာလူမျိုးတွေဖြစ်နေတဲ့အတွက်အန်အော်ဝမ်းနေမိကြောင်းကြားသိရတော့ဆိုတော့မျိုးသမီးကစစ်တပ်ထောက်ခံသူဘောမဖြစ်လို့တပတ်ထောက်ခံသူတွေဟာရှင်းပြလိုက်တာတနက်နဲ့ပြစ်လိုက်တာတဲ့တကယ်ကိုမဖြစ်တင်တာပါသူကသူဘယ်ဘက်ကထောက်ခံပါစေကိုလူလက်ခွင့်နဲ့ကိုပါငါနဲ့မတူငါရင်သူငါတို့ဘက်ကိုမထောက်ခံပဲတပတ်ကိုထောက်ခံလို့တနက်နဲ့ပြစ်တယ်ဆိုတာကတော့အင်မတန်ကိုမလုပ်တင်တာပါစာရေးသူအမေရိကမှာငယ်စဉ်ကတည်းကနေလာခဲ့ပြီး4 grade မှာတော့မြန်မာပြည်ပြန်ခဲ့ပါတယ်အသက်29နှစ်မှာတခါပြန်ရောက်လာပြီးအခုအမေရိကမှာနေထိုင်နေတာ17နှစ်ကျော်ပါပြီတဲ့ကိုနေထိုင်ခဲ့တဲ့ကာလမှာ Republican ကိုကြိုက်လို့ Democrat ကိုထောက်ခံလို့ဆိုပြီးပြစ်ဒဏ်တာတွေ Social Punishment လို့တာတွေ Wine Gold လို့တာမျိုးတွေလုံးဝကိုမမြင်ဘူးခဲ့ပါဘူးလွတ်လပ်တဲ့ Democracy တိုင်းပြည်မှာလွတ်လွတ်လပ်လပ်နဲ့ကြိုက်တဲ့ဘက်ကိုရဲဝံအားပေးထောက်ခံလို့ရပါတယ်မြန်မာပြည်မှာကျမတို့မြန်မာလူမျိုးတွေမှာပဲကိုနဲ့မတူကိုရန်သူဆိုပြီးမြင်နေကြတာပါဒါမျိုးသွေးခေါ်ယူဆစိတ်ဓာတ်တွေဟာ Democracy နဲ့တကယ့်ကိုစန့်ကျင်ဘက်ဖြစ်နေပါတယ်စာရေးသူကတော့ဒီမှာအနေကြလာတဲ့သူဖြစ်တဲ့အတွက်မြန်မာပြည်ကတချို့လူတွေနဲ့တော့အမြင်ချင်းအသွေးခေါ်ချင်းမတူညီပါဘူးလူသေးတာကိုလည်းပျော်စရာလို့တစ်ခါမှမမြင်ခဲ့ဘူးဘဲဘကတည်တည်စိတ်မကောင်းဖြစ်မိတာအမှန်ပါလက်နဲ့မရှိတဲ့မျိုးသမီးတယောက်သူ့ဟာသူစစ်တပ်ကိုထောက်ခံမိရနဲ့ရရဆက်ဆက်တနက်နဲ့ပြစ်တာကတော့အတော်ကိုဆိုးရပါတယ်မြန်မာပြည်ကလူတချို့ကသာပြောလိုက်တာကောင်းလိုက်တာလို့အော်နေပေမဲ့တကယ်တကယ်လူသားဆန်တဲ့သူတွေအသွေးခေါ်ရှိတဲ့သူတွေကတော့ဘဲဘကပဲထောက်ခံပါစေဒီကိစ္စကိုဝမ်းသာစရာလို့ဘယ်သူမှမြင်မှာမဟုတ်ပါဘူးစာရေးသူကတော့ဘသူကြိုက်ကြိုက်မကြိုက်ကြိုက်ကိုဗစ်မှာကိုမြင့်ကိုရဲရဲပဲချာယူပါတယ်။ငါသာရေးလိုက်လို့ငါ့ကိုလူတွေကြိုက်ကြမှာပဲငါ့ကိုလူတွေမုန်းကြမှာပဲလို့တခါမှစိုးရင်စိန်မဝင်ခဲ့မိဘူး။ကိုတမင်းကိုစားနေရလေ။အခုအစိုးရမျိုးသမီးကိုစစ်တပ်ထောက်ခံသူဖြစ်လို့ဘောမဖြစ်လို့ငါနဲ့မတူငါရန်သူလို့မြင်ပြီးတနက်နဲ့ပြစ်တာအလွန်အကြီးတန်းတဲ့လောက်ရဖြစ်တယ်လို့ကောင်းလိုက်တာဟေးပြောလိုက်တာဟေးလို့အော်နေသူတွေကိုလည်းအံ့ဩမိပါတယ်။အမြင်ချင်းကတော့မတူနိုင်ဘူးပေါ့လေ။စာရေးသူနေနေတဲ့ဒီတိုင်းပြည်မှာတော့ဘယ်ဘက်ကိုအားပေးထောက်ခံပါစေ။ဒါမျိုးလောက်ရမျိုးမရှိလို့ပါနိုင်ငံတိုင်းငံတိုးတက်တယ်ဖွံ့ဖြိုးတယ်ဆိုတာသူတို့ရဲ့အခြေခံစိတ်ဓာတ်တွေခံယူချက်တွေနဲ့အများကြီးသက်ဆိုင်နေလို့မြင်မိပါတယ်စိတ်ဓာတ်တွေအဆင့်မြင့်လာမယ်ခံယူချက်တွေကောင်းမွန်လာရင်လည်းစိတ်ဓာတ်တွေစိတ်ထားတွေလိုက်ကောင်းမွန်တဲ့နေထားတွေကောင်းမွန်တဲ့ယာတွေပဲဖြစ်ပေါ်လာမယ်ဆိုတာကမလွဲဧကန်အမှန်ပါပဲဆိုတော့မျိုးသမီးအသက်ရှင်နေသေးတယ်တည်ဆုံးတာကောလာဟာလာဆိုတဲ့သတင်းကြောင့်အတိုင်းမသိဝမ်းသာမိပါတယ်မြန်မာပြည်သူပြည်သားအရောက်စီတိုင်းအေးချမ်းငြိမ်းချမ်းကြပါစေဆိုကသူတော်ကောင်းရောင်ဆောင်ပြီးရေးသားထားတဲ့ခါမှာတော့ဒီလူတွေကတော့သူမရဲ့၎င်းပို့ဆောင်ကနေပစီကြီးရွာပုံကျဲခံရပြည်သူတွေခေါင်းနေကြည်ပြတ်သက်ခံရတဲ့ချိန်တွေတော့နေသူမျိုးရေးတာမတွေ့ဘူးပါဘူးအဲ့တော့ကဘဲချောင်းသွားတည်နေလို့လဲဆိုတဲ့မေးမြန်းမှုတွေကိုလည်းသူမကအဲ့ဒီသတင်းတွေကိုမကြားလို့မသိလို့ပါလို့ဘလောင်းမလဲပြန်လဲမှတ်ချက်ပေးထားတာပဲဖြစ်ပါတယ်နောက်ဆုံးမှာတော့ပြည်သူတွေရဲ့ဝေဖန်မှုတွေဆဲဆိုမှုတွေများလာပြီးသူမရဲ့ page follower တွေကြာဆင်းလာမှုကြောင့်လည်း၎င်းစာကိုပြန်လဲဖြတ်ချသွားခဲ့တာပဲဖြစ်ပါတယ်သူမလည်းအာနာသိန်းကစားကသူမရဲ့ယူပိုင်ချစ်သေးဝေဆိုတဲ့အကောင့်မှာတက်မတော်ကိုထောက်ခံကြောင်း profile ကိုလည်းချိန်ထားခဲ့ပြီးကျိုးပိုင်ရဲ့ပို့ဆောင်မှာလဲ We Love Army We Love မြန်မာစိုးကြလို့တွားရောက်မှတ်ချက်ပေးထားတာတွေကိုလည်းတွေ့ရှိရပါတယ်။ယူပိုင်ချစ်သေးဝေဟာညီမ3ယောက်ရှိကြောင်းသူ့ရဲ့မကလည်းအင်္ဂလိပ်စာဆရာမဖြစ်ပြီးအာနာသိန်းကလေးကစီရီယံမလုပ်တဲ့ပြင်ចောင်းကဆန္ဒပြတဲ့ကလေးတွေကိုလည်းနမဲစင်းပေးပြီးတလန်လုပ်ခဲ့ကြောင်းចောင်းကတော့အထကငါဘူတထောင်ကဖြစ်ပြီးသူမဖေကလည်းစစ်တန်ယုံမှာတာဝန်ထမ်းဆောင်ခဲ့တဲ့အငိမ့်စားသူဖြစ်ကသူမကလည်းသူမရဲ့ဖခင်အရှင်ဝါနဲ့ကဘာပတ်နိုင်ခဲ့ကြောင်းသူမရေးသားထားတဲ့စာရီးယားသိရပါတယ်အဲ့တော့သူမကလည်းတကွက်ရင်းပြီးအမေရိကန်နိုင်ငံသားဖြစ်ပြီးသားမဟုတ်မလဲတကောင်ကိုရှာယူခဲ့ရအသက်29နှစ်မှာတော့အမေရိကရောက်လာခဲ့ကြောင်းသူမရဲ့မဟာစွန်စားခန်းအတွေ့အကြုံတွေကိုပြန်လည်မျှဝေထားတာကြောင်းမြန်မာပြည်ကတာဆန်တချို့ကအားကျနေရတဲ့သူလည်းဖြစ်ပါတယ်ဒီကြောင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လိုကမလုံးရေပေါ်မှာငရုတ်သီးစားမိတာနဲ့အမေရိကကဖွင့်မှမျက်နှာဖုံးကျကြတော့တာပဲမိမတယောက်ကိုတနက်နဲ့ပြစ်တာမလုပ်သင့်ဘူးတဲ့ဒီမိုကရေစီမဆန်ဘူးတဲ့ဟမ်မေးပြရစီရောနေဦးတော်လိုင်းမှာပထမဆုံးကြာဆုံးခဲ့တဲ့မြားတုတ်သက်ခံကမိမမဟုတ်ဘူးလားရသက်ခံကဆလို့လက်နက်မဲ့တိုက်ပွဲမှာကြာဆုံးခဲ့တဲ့ပြည်သူ2000ကျော်ရဲ့ထက်ဝက်နေပါကမိမတွေဆိုတာပထွေးဘောကွယ်နေလို့မမြင်တာလားမုံလုံးရေပေါ်မှာကိစ္စပြည်သူတွေပျော်နေကြတာကိုအောက်တန်းကြတာဆိုပဲကိုနဲ့မတူကိုရင်သူထင်တာဆိုပဲစစ်တပ်အုပ်ချုပ်တာမကြိုက်လို့ဆန္ဒပြတဲ့လက်နက်မဲ့ပြည်သူတွေကိုတပ်ဖြတ်ဖမ်းဆီးနေတဲ့စစ်တပ်ကကိုနဲ့မတူကိုရင်သူလုပ်နေရမှာမဟုတ်ဘူးလား
နားမလည်လို့ပါအမေရိကန်မှာနေပြီးအမေရိကန်နိုင်ငံသားဖြစ်နေလို့မြန်မာပြည်နဲ့မဆိုင်တော့ပါဘူးတင်တွင်ပြောနေတဲ့ကောင်မကမြန်မာစာရေးမြန်မာလူမျိုးတွေကိုဝေဖန်ပြောဆိုနေအောင်နှိမ့်ဆောက်ဘူးလားဗစီကြီးကိစ္စကြဘာလို့မပြောတာလဲလို့မေးတော့မသိလို့တဲ့မသိတဲ့အကြောင်းအရာကိုမပြောဘူးတဲ့သူမသိတာကတမျိုးလေးနော်လက်နက်မဲ့ပြည်သူပေါင်း160ကျော်အစုလိုက်ပြုံးလိုက်တပ်ဖြတ်ခံရပြီတကဘာလုံးတီးခဲ့တဲ့ကိစ္စကိုသူကမသိပဲမြန်မာပြည်ကဘော်မတကောင်အ Shot ခံရတာကြမှာကွက်တိသွားတာမျိုးမိုးလင်းမိုးချုံအမေရိကကောင်းကြောင်အမေရိကမှာဘလို့ဘဲဝါဆိုပြီးစောက်ကြွားထိုင်သူဆောင်းရင်ထက်မြက်ပြနေလို့အမေရိကကိုဘလို့ခက်ခက်ခဲခဲရောက်အောင်လာခဲ့ရလေဆိုတော့အမေရိကန်ကောင်မုံမလဲတယောက်ကိုအမိဖမ်းပြီးအပြားတခုအရင်ပြုတ်ပြီးခက်ခက်ခဲခဲရောက်လာတာ US ရောက်လာပြီးသူ့စီကန်တိုင်းနေ9နှစ်ကနေ10နှစ်ကြာဆိုရင်လူချင်းအမေရိကန်နိုင်ငံသားဖြစ်ကြတာကြီးပဲသူ့ကြမှာသူတယောက်ထဲပဲအမေရိကန်နိုင်ငံသားကွက်ဖြစ်ခွင့်ရပြီးအလင်းတဝင်းဝင်းထွက်နေတယ်လို့တပြားအချင်းပြုတ်ရောက်လာလို့ဒါပဲဘလို့ခက်ခဲကြောင်ဘလို့ကြိုးစားကြောင်ဘလို့ထက်မြက်ကြောင်နေမဆားရပါခမန်းကြီးမြန်မာပြည်က US မှာဘလို့အလကားရကြောင်တွေထိုင်းတရေကြနေတဲ့ဘူးမတိဘာမတိတာဆန်တွေစီကအားကြလိုက်တာဆိုရင်စကားတွေနဲ့တာယာနေတာမြန်မာနိုင်ငံသားမဟုတ်တော့လို့မြန်မာပြည်နဲ့မဆိုင်တော်ဘူးဆိုရင်လေမြန်မာလူမရေးနဲ့မြန်မာလူမပြောနဲ့မြန်မာတွေစီကလက်ခုပ်တံမယူနဲ့တနိုင်ငံလုံးကအပြစ်မဲ့ပြည်သူထောင်ချီအသက်ခံရတောင်းချီအဖမ်းခံရတန်းချီဘဝဖျက်ခံနေရတော့ကစောက်တန်တန်မထွက်ပဲဘောမမဲ့ကိစ္စမှာကွက်တည်ပြီးမြန်မာနိုင်ငံသားတွေစိတ်တက်အောက်တန်းကြတယ်ဘာညာ Just Time လုပ်နေတယ်နေဆောက်စိတ်တက်ကိုချီးရင်လည်းအရင်ဆေးလိုက်ဦးစစ်တပ်လက်ထက်တိုင်းပြည်ချွတ်ချုံကြနေတဲ့အချိန်မှာအမေရိကန်အိမ်မက်မှတ်တာမှားတယ်လို့မဆိုလိုပါဘူးအမေရိကန်ရောက်ဘလို့လာရမလဲဆိုတာလေ့လာခြင်းဘောလဲမမဖြင်းလဲမခံရတဲ့နီလန်းတွေမျှဝေပေးနေတယ်ပေ့ကျွေများကြီးပါအဲ့မှာလေ့လာကြစမ်းပါစစ်တပ်ဘောမှပြီးအမေရိကန်တကောင်ကောက်ယူပြီးအမေရိကန်ကိုဖြင်ခံလာနေကြီးတင်ပေးနေတဲ့ဟာမှာ page မှာဘူးမတိဘာမတိတရေကြမနေစမ်းနဲ့ကြက်တည်ရုပ်တယ်ကိုကြတော့ဒီမိုကရေစီဘိုးရင်နိုင်ငံကိုမရရအောင်ဖြင်ခံပြီးရောက်သွားနေတယ်မြန်မာပြည်မှာဆေးရနာရှင်အုပ်ချုပ်နေတာကိုကြသဘောကျအားပေးတယ်။နင်တို့ဆေးရနာရှင်ထောက်ခံမြန်မာပြည်ပြန်ပြီးအုပ်ချုပ်ခံလေ။ကိုကြဒီမိုကရေစီစနစ်ရဲ့အစီအစဉ်တွေစားသုံးမျိုးစုံနေပြီ။ကိုတိုင်မီကပြည်သူတွေလေဘင်းကိုစစ်ဖက်နဲ့နင်းနေတာကိုကြထောက်ခံနေတဲ့နင်းကားမှာအောက်တန်းကြတဲ့တပလက်အောက်တန်းစားမှာစိတ်တဲ့စင်တဲ့မရှိတဲ့ဟာစားတွေဆိုတာကအမေရိကန်မကနှက်ပြီတက်နေလေ။စိတ်တဲ့အောက်တန်းကြနေမှာဆိုတဲ့တက်တဲ့လူနမူနာမကိုညီမူးချင်းအက်ကောင်မကိုသာကြည့်ထားကြ။ငါတို့ကဘောမဆိုရင်မြန်မာပြည်မှာတည်းမဟုတ်အမေရိကန်မှာပါနေတာ။ပုံမမပန်အမေရိကန်ကိုဖြင်မခံရပဲအမေရိကန်ဆိုးရမှဒီမိုကရေစီလှုပ်ရှားသူဖြစ်အရေးပေါ်ပြည်စာပြင်ဖိတ်ခေါ်ခံရသူအမေရိကန်ကစောက်ကြွားမှတွေကအဲ့လိုစောက်ကြွားပြန်ထူထားမှတန်ခါကြတာကိုယ်တိုင်လဲစာရေးသူပါပဲစာရေးသူတွေစာရေးစရာတွေကိုတနည်းတစားရှိပါရဲ့တခုပဲစာရေးရင်ကိုကိုကိုစာရေးသူကလေစာရေးသူကလေလို့ထက်ထက်ရေးတဲ့ဟာတွေကိုတော့ဘဲခင့်မှနေနေစောက်ပွဲတွေကြီးပဲထင်တယ်ခွိခွိဒါနဲ့မသိလို့မယုံပဲအမေရိကကနေဘောလမ်းမှတွေဆိုတော့လက်ကတော်တော်ရှည်လို့လားဆိုကဘောမှယူပိုင်ချက်သေးတွေကိုထပ်မံမေးမြန်းထားတာပဲဖြစ်ပါတယ်ဒီတဲ့င်းကြောင်တွေကတော့ဒီလောက်ပါပဲခင်ဗျာ။စေဖနာကအမိမိကိုကဲတင်ဖို့ပြပရောက်တွေရဲ့ဖြူစင်တန်ရှင်းတဲ့လောဟခါတွေနဲ့ကုညီထောက်ဖို့ပေးကြဖို့ကိုလည်းမက်ဖန်စီလူကတောင်းဆိုထားတာကြောင့်တွားရောက်လှူဒန်းပေးကြပါအောင်လို့တိုက်တွန်းတက်တာ။